ဥစွာပထမသခင်ခရစ်တော်ရဲ့ကြည်စုတော်ဘုရားသခင်ရဲ့မြတ်တာတော်နဲ့တန်ရှင်သောဝိညာဉ်တော်၏မိတ္တာရတော်တို့သည်တင်းတို့အားလုံးနဲ့ရှိပါစေလို့ဆုမကောင်းတောင်းလိုက်ပါရယ်အမိမေတော်ဟာကျွန်တော်တို့ရဲ့ဘဝလမ်းတစ်လျှောက်လုံးလက်တွဲမပြုတ်ဒီဇိုင်းမမတ်နဲ့အံ့ဩပွေအနိကလမ်းပြခေါ်ဆောင်ခဲ့တာပါဒီစကားကိုနာမည်ကြီးဟောလိဝုဒ်မင်းသား The Passion of the Christ ရုပ်ရှင်ကားမှာဇတ်ဆောင်မင်းသားဂျင်ကာဗီဇဲကသူ့ရဲ့တက်တေခံတဲ့ဟောပြောပွဲမှာပြောခဲ့တာပါဒီဟောပြောချက်ကိုကျွန်တော်မြန်မာလိုပြန်ပြီးတော့တင်ဆက်ပါမယ်1998ခုနှစ်ကကျွန်တော်ဟာနာမည်မရှိရုပ်ရှင်မင်းသားလောကကိုဝင်နိုင်ဖို့ကြိုးစားနေခြင်းဖြစ်ပါတယ်အဲ့ဒီအချိန်မှာ The Red Thin Line ဆိုတဲ့ရုပ်ရှင်ကားကိုကျွန်တော်ကဇက်ဆောင်မင်းသားအဖြစ်ကြိုးပမ်းခဲ့တဲ့အဖြစ်ပါTerence Malick ဆိုတဲ့ဒါရိုက်တာဟာအင်မတန်မှနာမည်ကြီးတဲ့ဒါရိုက်တာတစ်ယောက်ဖြစ်တဲ့အတွက်သူ့နဲ့လူတွေ့မေးမြန်းဖို့ကျွန်တော်ကရတောင်းရခဲ့အခွင့်အရေးကိုရလိုက်ပါတယ်ဒီရိုးကိုရနိုင်ဖို့ကျွန်တော်အနေနဲ့မျှော်လင့်ချက်ဆိုတာမရှိသလောက်ပါပဲဒါရိုက်တာကြီး Terence Malick ရဲ့အရှိကိုရောက်တော့ကားဆက်ကိုပိတ်ပြီးကျွန်တော်ဟာဘာဖြစ်လို့ဖြစ်မှန်းမသိကားပေါ်ကနေမဆင်းရဲပဲဖြစ်နေမိပါတယ်ကိုယ့်ပေါ်ကိုယုံကြည်စိတ်ချမှုလုံးဝမရှိခဲ့တဲ့အတွက်တီးတချီအောင်မြင်မှုမရှိဘူးဆိုရင်ရုပ်ရှင်မင်းသားဘဝကိုအပြီးပိုင်ဆွတ်လွတ်ဖို့ကားထဲမှာစဉ်းစားနေမိပါတယ်ကျွန်တော်ရဲ့ဘဝမှာရုပ်ရှင်မင်းသားဖြစ်နိုးနိုးနဲ့တမျောမျောလှိမ့်ပြီးစောင့်စားမျောလင့်နေရတဲ့ဘဝမှာပဲနေရတော့မလားပေါ့ဒါနဲ့ညနေ6နာရီတီတီရောက်နေပြီဖြစ်ပါတယ်ကျွန်တော်ဘဝကိုအပြီးပိုင်ပြောင်းလဲစီတာကတော့နောက်10မိနစ်အတွင်းပဲဖြစ်ပါတယ်စိတ်ထဲမှာတော့ကျွန်တော်ဟာဝါရှင်တန်ကလာတဲ့တူဖြစ်ပါတယ်ဘတ်စကက်ဘောအားကစားကိုလိုက်စားဖို့ရည်ရွယ်ချက်ရှိနေတူပါအခုတော့ Terence Malick ရဲ့အိမ်ပြင်မှာကျွန်တော်ဘာလာလုပ်နေတာလဲလို့တွေးနေမိပါတယ်ကျွန်တော်စိတ်တွေကြောင်ခြောက်ခြားပန်းဝင်ခတ်နေပါတယ်ကျွန်တော်စိတ်ပြီးကိုစပြီးဆိုပါတယ်အချိန်ကညနေ6နာရီနဲ့9မိနစ်ရောက်နေပါပြီ။ကျွန်တော်စဒုထမြောက်အံ့ဩဖွေရာနည်းနည်းလားစွာသောချက်ကိုရွတ်ဆိုနေတာဖြစ်ပါတယ်။ကျွန်တော်စိတ်ပီးကိုစက်စိတ်ဖြစ်လာတာကတော့ဒီလိုပါ။ကျွန်တော်ရဲ့မန်နေဂျာကကျွန်တော်ကိုနေ့စဉ်မပြတ်စိတ်ပီးကိုရွတ်ဆိုတင်တယ်လို့ဆိုပါတယ်။ကျွန်တော်ရဲ့ဇနီးတဲ့ကယ်ရီကစိုးပုံစိုးနီးကိုတင်ပေးပါတယ်။ဒါနဲ့ကျွန်တော်ကကယ်ရီရဲ့အဖွာပေးထားတဲ့စိတ်ပတိပြောရမယ်ဆိုလို့ရှိရင်တံပိုးကြီးရှေးဟောင်းအမွေနဲ့တခုပါကျွန်တော်ကနည်းနည်းပွဲရာအချက်တွေကိုလည်းမသိပဲနဲ့စိတ်ပတိကိုရွတ်ဆိုခဲ့ပါတယ်ဟောလိဝုဒ်မှာလူတကာကအတွေ့အကြုံဆုံးဖြစ်တဲ့နာမည်ကြီးဒါရိုက်တာနဲ့ချိန်ထားတာကိုကျွန်တော်က9မိနစ်နောက်ကျနေပါပြီဒါပေမဲ့လည်းစိတ်ပတိပြီးသွားအောင်ရွတ်ဆိုမယ်လို့ဆုံးဖြတ်ပြီးဆက်ဆိုခဲ့တာအချိန်ကညနေ6နာရီနဲ့10မိနစ်ဖြစ်သွားပါပြီ။ကားတွေကနေကမန်ကရန်ထွက်လိုက်ပြီးအိမ်ဘက်ကိုဥတီလိုက်ပါတယ်။စိတ်ပီးကိုကားထဲပြန်ထားဖို့ချက်ချင်းပဲကားဘက်ကိုပြန်လှည့်ပြီးကားတကားကိုဖွင့်လိုက်ပါတယ်။အဲ့ဒီအချိန်မှာစိတ်ပီးကိုမထားခဲ့ပဲတပါတဲ့ယူဆောင်သွားတင်တယ်ဆိုတဲ့စိတ်တွေပေါ်လာပါတယ်။ဒီလိုနိုးစော်မှုမျိုးအတွေ့အကြုံအရင်ဆုံးတစ်ခေါက်တွေ့တော့ကျွန်တော်ဟာအသက်19နှစ်အရွယ်ဖြစ်ပါတယ်။ရုပ်ရှင်ရုံအတွင်းမှာရုပ်ရှင်အပြီးထမသွားသေးပဲထိုင်နေချိန်မှာကျွန်တော်ဝါသနာပါတဲ့ဘတ်စကတ်ဘောကလည်းကျွန်တော်ဘေးနားမှာရှိနေပါတယ်။ကျွန်တော်နှလုံးသားအတွင်းကခံစားချက်ကတော့ငါ့ကိုဖျားသခင်ဖန်ဆင်းတာဟာရုပ်ရှင်မင်းသားဖြစ်ဖို့ဖန်ဆင်းတာဖြစ်တဲ့ဆိုတဲ့စိတ်ဟာထင်ထင်ရှားရှားကြီးရောက်ရှိလာပါတယ်။ဒါဟာကျွန်တော်အတွက်ကျွန်တော်ရဲ့ကိုယ်ပိုင်တရားမင်းကအမိန့်တော်ပြန်သည့်အချက် Annunciation ခေါ်တော်မူခြင်းကောင်းကြီးကိုကျွန်တော်ခံစားလိုက်ရပါတယ်ကျွန်တော်ရုပ်ရှင်ဇက်ဆောင်ပညာဆိုတာဘယ်နေရာမှမသိရုပ်ရှင်လောကနဲ့ပတ်သက်တဲ့ agent တွေ manager တွေလည်းမရှိဘူးဆိုတာကတော့ကိုယ်အသက်တာအတွက်လိုအပ်နေလို့မှတ်ထားပါဆိုတဲ့မှတ်ဉာဏ်ကောင်းမရှိခဲ့ပါဘူးဒါပေမဲ့တဟာခေါ်ရမှုချင်းဖျားကနေပင်ကိုငကိုမူလကလေးကကျွန်တော်လမ်းလျှောက်ရမယ်ဘဝဆိုတာကိုကျွန်တော်လုံးဝအုတ်တုံခံစားလိုက်ရတဲ့အဖြစ်ဖြစ်ပါတယ်
ဆက်လက်ပြီးဒါရိုက်တာတယ်ရီမော်လစ်အင်းရှေ့ရောက်တဲ့အခါဇာတ်လမ်းကိုဆက်ရမယ်ဆိုရင်တော့ကျွန်တော်တကားကိုခောက်လိုက်တန်နဲ့အိမ်အတွင်းကနေအိမ်ဖော်ကတကားလာဖွင့်ပေးပါတယ်သူရဲ့လက်ပင်းမှာမေရော်သခင်မရဲ့တကိုးကြီးမားလာတဲ့လက်ဆွဲ Miraculous Medal ဆွဲထားတာကိုတန်းတွေ့လိုက်တော့ကျွန်တော်ကโอ้ oh, you are Catholic ခင်ဗျာကက်သလစ်ပဲလို့ပြောမိတော့သူမကမဟုတ်ပါဘူးအပရစ်စကိုပဲပါလို့ပြန်ဖြေခဲ့ပါတယ်သူကအိမ်တွင်းကိုခေါ်သွားပြီးအင်တာမကြီးကျယ်ခမ်းနားလှပတဲ့တင့်တယ်လာတဲ့နန်းတော်နဲ့အလားတူတဲ့အိမ်ကိုလိုက်ပြပါတယ်အဲ့ဒီအချိန်မှာကျွန်တော်ရဲ့ရင်ထဲမှာကြီးမားနဲ့နဲ့တဲ့ခံစားချက်ကြီးကိုခံစားရပြန်ပါတယ်ဒီချက်ကအရင်နဲ့မတူပဲပိုမိုပြင်းထန်ပါတယ်ခံစားချက်ကညွန်လာတဲ့အတိုင်းကျွန်တော်အိတ်ထဲထည့်ထားတဲ့စိတ်ပတိကိုသူ့ကိုထုတ်ပေးလိုက်ပါတယ်။သူမကလည်းလန့်ဖြန့်သွားပြီးဘာဖြစ်လို့ဒီလိုလုပ်တာလဲလို့မေးပါတယ်။ဒါခမရအတွက်ပါလို့ပြန်ပြောတော့သူမကမျက်ရည်တွေဝဲလာပြီးပြန်ပြောပြတာကတော့သူမလည်းဘင်းမှာဆွဲထားတဲ့ရုပ်ပုံကိုပေးသူကစိတ်ပတိတကုံးနဲ့အတူပေးတာဖြစ်ပြီးစိတ်ပတိကမာဒထရီဇာပြည့်တဲ့စိတ်ပတိလို့ပြောပြပါရယ်ဒီစိတ်ပတိပျောက်သွားလို့ဘုရားသခင်ကိုနောက်စိတ်ပတိတကုံးပြန်ပေးပါလို့ဆုတောင်းနေတုန်းရှင်ရောက်လာတာပါလို့ပြောပြပါရယ်ကျွန်တော်တို့နှုတ်ဦးစလုံးအံ့အားသင့်စွာဒီစိတ်ပတိကုံးကိုကင်ထားပြီးအမျိုးသမီးမျက်နှာမှာလည်းမျက်ရည်တွေစီးကျနေချိန်မှာဒါရိုက်တာတယ်ရင်စ်မော်လစ်ဝင်လာခဲ့ပါရယ်မြင်ငင်းကိုကြည့်ပြီးသူ့မှာစိတ်ပူပန်စွာနဲ့ Honey what is going on အချစ်ကလေးဘာတွေဖြစ်နေတာလဲလို့မေးလိုက်တော့ကျွန်တော်ကဩဒါ Terence Smalling ရဲ့စနီးဖြစ်တယ်လို့သိလိုက်ရပါတယ်ကျွန်တော်ကတော့သွားပြီးတုတ်ချေတင်ပြီးလင်းမှာပဲဖြစ်တော့မယ်လို့ချက်ချင်းစိတ်ကူလိုက်ပါတယ်ဆက်ကြောင်းကိုတော့အိမ်ရောက်တော့မှမိန်းမကိုပြန်ပြောပြပါတယ်ကောင်းတဲ့ရင်ကတော့ရုပ်ရှင်ရိုက်တဲ့ဇက်ကအလုတ်ကိုရသွားပါပြီ။မကောင်းတဲ့ရင်ကတော့မိမအမွေနဲ့ရထားတဲ့တံပိုးမဖြတ်နိုင်တဲ့စိတ်ပတိကိုတော့ပေးခဲလိုက်ပြီလို့ပြောပြပါတယ်။ကျွန်တော်ဘဝမှာပထမဦးဆုံးကြီးကျယ်တဲ့ဇက်ဆောင်နေရာကိုရခဲ့ခြင်းဟာမေရော်သခင်မရဲ့ကြားဝင်ကူညီဆောင်ရွက်မှစခဲ့ခြင်းကြောင့်ဖြစ်တယ်လို့ကျွန်တော်ယုံကြည်ခဲ့ပါတယ်။ဒီဇက်ကအကယ်ဒမီစုရွေးချယ်တင်မြှောက်ခြင်းခုနှစ်ကြိမ်ရခဲ့ပါတယ်။အနည်း2000ပြည့်လောက်မှာကျွန်တော်က The Count of Monte Cristo Edmond Dantes ဇမင်သားတယောက်ဆောင်တဲ့အခန်းကိုရခဲ့ပါတယ်။ကျွန်တော်ဒီဇက်ကရိုက်ကူးနေခြင်းမှာစိတ်မချမ်းသာမှုကိုခံစားရပါတယ်။ဒီရုပ်ရှင်ဇက်ကအောင်မြင်မှုအတွက်လည်းမိစားပူဇော်ခြင်းတွေလုပ်ခဲ့ပေမဲ့လည်းစုတောင်းမြတ်တာရေဘုရားသခင်မကြားဘူးလားလို့ခံစားခဲ့ရပါတယ်။ဒီအချိန်မှာထူးဆန်းအံ့ဩဖွယ်ကောင်းတဲ့အဖြစ်ကလေးတစ်ခုဖြစ်ခဲ့ပါတယ်။ကျွန်တော်တရုတ်ဆောင်မဲ့ဇက်ွက်တစ်ခုမှာကျွန်တော်ဟာကြီးကျယ်တဲ့ဆုံးဖြတ်ချက်တရက်ကိုမပြုတ်လောက်ခင်အပေါ်မျက်နှာချက်မှာရှိတဲ့အရာကိုတွေ့ဝေပြီးကြည့်ရပါတယ်။ဒီရိုက်ွက်ဘလို့မှမအောင်မြင်နိုင်တော့အားလုံးကစိတ်ပြက်နေချိန်မှာလှုပ်ဖော်ကင်ပဲ့ခရစ်ယာန်ဘာသာကွက်တူမေရော်သခင်မဆိုတာကြားဘူးသူမဟုတ်ပါဒါပေမဲ့အခန်းတစ်ခုကိုခေါ်သွားပြီးမော့ချိခိုင်းလိုက်တာကတော့မျက်နှာကျက်မှာရေးဆွဲထားတဲ့မေရော်သခင်မရဲ့ရုပ်ပုံတော်ပဲဖြစ်ပါတယ်ဒီရိုက်ွက်ဟာအောင်မြင်သွားတဲ့အပြင်အခုအချိန်ထိမေရော်သခင်မရဲ့အခန်းခဏအတွက်ကျွန်တော်ကျေးဇူးတင်နေရပါတယ်ဒီနေ့တော့ကျွန်တော်ကိုမဲကစ်ဆန်ဆက်သွယ်လာပါတယ်မဲကစ်ဆန်ကိုအများကတော့သိကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်မတိကြတဲ့သူတွေအတွက်ကတော့ရုပ်ရှင်လောကမှာထိတ်တန့်ကထင်ပေါ်ကျော်ကြားတဲ့တရုတ်ဆောင်နာမည်ကြီးမင်းသားကြီးဖြစ်တဲ့အပြင်နာမည်ကြီးဆက်ညွန့်စရာ The Passion of the Christ ရုပ်ရှင်ဇာတ်ကားကိုထုတ်လုပ်သူဖြစ်ပါတယ်ဒီရုပ်ရှင်ရိုက်မယ်တရုတ်ဆောင်တွေကိုရှာဖွေမယ်အစရှိသဖြင့်ဘယ်သူကမှမသိပါဘူးမဲကစ်ဆန်ကကျွန်တော်ကိုသခင်ယေရှုဖြစ်တရုတ်ဆောင်စီလို့တဲ့အတွက်ဆက်သွယ်လာတာဖြစ်ပါတယ်ကျွန်တော်ကအဲ့ဒီအချိန်မှာအသက်33နှစ်ပါသခင်ယေရှုအနေနဲ့အသက်ခံရတဲ့အသက်အရွယ်ဖြစ်ပါတယ်
ကျွန်တော်နာမည်က Jim Gavizel ဆိုတော့အတူကောက် JC Jesus Christ ကလည်း JC ဖြစ်ပါတယ်တိုက်ဆိုင်တယ်လို့ပဲထင်စရာကောင်းပါတယ်ကျွန်တော်အနေနဲ့တော့ဖျားသခင်အလိုတော်ကဖန်တီးမှုတရက်လို့ထင်ခဲ့ပါတယ်ဒီဖြစ်လေးမတိုင်မီကျွန်တော်ကိုကျွန်တော်ဇနီးကမက်ဂျီဂိုရီဆိုတဲ့ရွာလေးမှာမေရောသခင်မှာပေါ်တော်မူပြီးတင်းစကားတွေပါနေတာတွေနဲ့ပတ်သက်တာတွေကိုမိတ်ဆက်ပေးခဲ့ပါတယ်ကျွန်တော်ရဲ့ဘဝမှာလူသားများရဲ့မေရောကိုချစ်ခင်ခြင်းမေရောအတွက်အသက်ရှင်ဝန်ဆောင်ပေးဖို့ဆိုတာဖြစ်လာပါတယ်ကျွန်တော်မက်ဂျီဂိုရီကိုသွားပြီးမိမိကိုယ်ကိုပူဇော်ခဲ့ပါတယ်ကျွန်တော်အသက်နဲ့ဘဝကိုမေရောသခင်မှာလိုအပ်သလိုအသုံးချဖို့တင်ပူဇော်ခဲ့ပါတယ်စိန်လူးယီမာရီဒီမွန်ဖော့ဂတ်တင်ချမ်းပေးတဲ့အတိုင်းပူဇော်ခဲ့ပါတယ်အဲ့ဒီအချိန်ကလေးကစပြီးကျွန်တော်ကိုကျွန်တော်အသက်တာကျွန်တော်ရဲ့နှလုံးသားအားလုံးတို့ဟာမေရောသခင်မှဆေးလို့ရအတွက်ပူဇော်လိုက်တာဖြစ်ပါတယ်မေရောဆေးလို့ရဆေးတပြည့်တော်လိုက်နာဖို့အစဉ်သင်ရှိနေပါပြီဆိုတော့ပူဇော်ခြင်းဖြစ်ပါတယ် The Passion of the Christ ကရိုက်ကူးခြင်းဟာကျွန်တော်ဖို့မေရောသခင်မှနဲ့ပူပြီးနီးစပ်တဲ့ဘဝကိုပို့ဆောင်ခြင်းခံခဲ့ရပါတယ်သခင်ယေရှုရဲ့ဒုက္ခစရိယာကိုခံစားလေလေမေရောသခင်မရဲ့ဒုက္ခဝေဒနာနဲ့ပူပြီးနီးစပ်လေလေပဲဖြစ်ပါတယ်မိခင်နဲ့သားဆက်သွယ်မှုကြားမှာသားရဲ့ခံစားမှုတွေမိခင်ကထပ်တူခံစားနေရခြင်းလည်းဖြစ်ပါတယ်သခင်ယေရှုအဖြစ်တရုတ်ဆောင်တဲ့အခါမှာပုဂ္ဂံမင်းကြီးစိန့်ဂျွန်ပေါ်လ II ကတတိပေးတဲ့အတိုင်းကျွန်ုပ်တို့အရောက်တိုင်းစီတိုင်းအားလုံးဟာလေတားတော်သခင်ယေရှုအမိမေတော်နဲ့အတူကဲတင်ခြင်းမှာပါဝင်ထမ်းဆောင်ပေးရမှာဖြစ်ပါတယ်ရုပ်ရှင်ရိုက်ကူးတဲ့ပထမနေ့မှာလူအုပ်တွေဟာကျွန်တော်စီကိုဝိုင်းလာကြပါတယ်စစ်သားတွေကကြာပွတ်တွင်နဲ့ရိုက်ကြပါတယ်ကျွန်တော်အသားတွေထိခိုက်နာကျင်ပြီးခံခဲ့ရပါတယ်လက်ဝါးကတန်ဟာလေးလုံးတဲ့အတွက်တယောက်ယောက်ကကူဆွဲလိုက်တဲ့အခါကျွန်တော်ကြွက်သားတွေဆွဲဆန့်ပြီးကျွန်တော်ပခုံးပြုတ်သွားပါတယ်ကျွန်တော်ဟာဒူးနဲ့ကြပြီးကျွန်တော်မျက်နာတဲပုံနဲ့ရောက်သွားပါတယ်တကယ်ကိုဖြစ်သွားတဲ့ရိုက်ွက်ဟာရုပ်ရှင်ထဲမှာရှိနေပါတယ်ကျွန်တော်အတွက်နေ့စဉ်လဲဝါကတ်တိုင်ထမ်းရတာဒုက္ခစိရာကိုခံစားနေရတယ်လို့ပါပဲကျွန်တော်ပခုံးဆုပ်ပြဲသွားပါတယ်ကျွန်တော်အသားတွေဟာလည်းနှီးမြန်းနေပါတယ်ကြာလာလေးလေးလဲဝါကတ်တိုင်ဟာလေးလာလေးလေးပဲဖြစ်ပါတယ်ပြည်တဲ့နောက်ကျွန်တော်ဟာလက်ဝါကတ်တိုင်ပေါ်မှာနေရပါတယ်အီတလီနိုင်ငံမက်ထရာမြို့မှာနိုဝင်ဘာလမှာရိုက်ကူတာဖြစ်လို့အယိုးချင်းစီတဲ့အထိအေးတဲ့ရာသီဥတုဖြစ်ပါတယ်လက်ဝါကတ်တိုင်မှာတကျင်နဲ့ဆွဲထားတဲ့အခန်းဖြစ်ပါတယ်ဒီလိုအေးအေးလွန်လှတဲ့ရာသီဥတုမှာကတောင်းကြိုက်အဝတ်ကလေးပဲပတ်ထားပါတယ်တောင်မြင့်ပေါ်မှာသွေးထွက်စီးမှုတန်ထက်တောင်ထိပ်မှာအောက်ဆီဂျင်နည်းမှုကပိုဆိုးနေပါတယ်အသက်ကိုဝါအောင်မရှူနိုင်ပါဘူးအသက်အောင့်ထားသလိုခံစားရပြီးကျွန်တော်အသက်ကိုလူရှူခဲ့ရပါတယ်အသက်ရှူဖို့ကြိုးစားနေတဲ့အချိန်အေးလွန်းတာကြောင့်ခြေထောက်တွေထုံလာပါတယ်အဲ့ဒီအချိန်ကနေကျွန်တော်ရဲ့ကိုယ်အပူချိန်ဟာတာမန်လိုအပ်ချက်အောက်ကိုရောက်ခဲ့ပါတယ်ကျွန်တော်ကိုအပူချိန်ပြန်တက်လာအောင်ဓာတ်ငွေမီးဖို့တွေနဲ့အပူပေးပါတယ်ကိုခန္ဓာနဲ့နီးကပ်လွန်းတဲ့အတွက်ကျွန်တော်ခြေချောင်းလေးတွေအသားကင်သလိုလောင်လာပြန်ပါတယ်ဒီဖြစ်ပျက်တွေအားလုံးဟာကျွန်တော်ရုပ်ရှင်ရိုက်ကူးနေစဲမိုးကြိုးပြစ်မခံခင်ဆဲဆဲမှာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်နှလုံးခွဲစိတ်ကုသမှုခံခဲ့ရပါတယ်ကျွန်တော်ကဒီလိုဖြတ်တန်းခဲ့ရတဲ့ဒုက္ခစိရအားလုံးကိုသားတော်ယေရှုအမိမေတော်တို့နဲ့တပေါင်းတစည်းဒီဝိညာဉ်များကဲ့တင်ရေးအတွက်ပူဇော်ခဲ့ပါတယ်ကဲတင်ခြင်းတွေလည်းအများကြီးရခဲ့ပါတယ်သားတော်သခင်ယေရှုရဲ့ဒုက္ခစိရာတွေမှာအမိမေရောရဲ့ခံစားရခြင်းဟာဘယ်သူနဲ့မှမတူပါဘူးမေရောကသခင်ယေရှုရဲ့ကိုယ်ခန္ဓာကိုပေးခဲ့တာဖြစ်ပါတယ်သခင်ယေရှုရဲ့ကိုယ်ခန္ဓာပေးရခြင်းဟာကျွန်ုပ်တို့ဖို့ကဲတင်ခြင်းလည်းဖြစ်ပါတယ်ဒါကြောင့်မေရောသခင်မဟာသခင်ယေရှုနဲ့အတူကိုရီဒမ်ထရစ်ပေါင်းဆက်ကဲတင်ရှင်ဖြစ်တယ်လို့စိန့်ထရီဇာ ကလကတ္တာကပြောခဲ့ပါတယ်
Mero the Kimaya Kanganaha Balao ti lena de lesura. The king is suya doka siya kano mu chim ying windwima. Do me naimare. Mero the Kimaya Kanza chetugo chipi di yoshin sakago. The story of Mary go redemptrix. Mero the Kimaya bounce a getting shin a chow. Timpiare salam chitelo. Piolo yare lo sutabare. Upama tempia me soloshi, mero de kemaga, satin di lo, piolite lo, suare. Pa satin ale. Di saga ujibi, piome suye, the king yezugo sapane, sakwema. Pa satin di le, sure a debego. A mi mero dalien, nale, the bo pouchin pipare. Soluraro, mero de kemaha, the king yezune tu. Redemptrix, bounce a getting shin long ango, kaba loga apo, long and sounder, satin yin pipare. Lewa gatan lango, meroga, the king is zune, like bala jema, not so ye sentient pep, mero shivare. A mi meroha, not so ye jambe pipare. A mi mero ye, mwe ye ugango, che ne nimbi, che monde mingwingo, baldwin. Tin shazwa, sasound tabare. Kalwari down mingwema, at that tretome, chinoto getting shinha. Do me kingo, ludari ye winye, me king a pit anangabare. Behold your mother. So be at that trekanima, lewa katamboani, anangabare. Kalwari down boga, now so mingwema. Mero the kemaha, at that machidore, the king ye zuya kana go cheap webby. Chinoto po, mero the kemaha, the king is zunetu, co redemptrix, bounce a getting sim chite surago, chinoto tisi nale, jesu tinjabo, tonsure mingwin pipare. Nico mamma pando. A mi mero go agoba. Kaba nyen chanye to a sabri soa. Guromia a sound oma, the king is zugo, pumio java. Kangi nangangani. Don't be a mu, yala dui, yashima pipare. Chono di tete canyingo, Mother three zayak, go by yonji mune, a song tapiazi. Then di, piata kinye taro dwe, monti jin kayali, mingla shi. Then di, piata kinye taro dwe, bepe kayali, mingla shi. Then di, piata kinye taro dwe, a pe kayayui. So gajin kanyali mingla shi. Abejang sudo, now so ne yao do ka, tingo monti pechin do tu ne sesanya mi maho, tene piad kin jari midu mya kani mi maho, piago mimikura midu mya mapawe, miyama pipare. Mimiru name jia chindi, loka mada janima pipare. But do ma matibu sure a pimu pike yin le, loka mada changema pipare. Suit zaitui, compu luari surale, loka ma changinima da pipare. Tene jaye, piata king at ten ye loya duipo, suchabu shini bare. Piata king at taro go yonji mushi lao yuneta, piata king at tenamego, gangi nangama, kapi tota pima pipare. Chenopo. Name Jojabi, go you jin kaya chingo, di loga mamalu apa. Gong in nangama, chano name, gontadin, jima muguda, lojemare. Piatkin chichimita, lampia gagwemu, ting at that diet nids in daima, a mere polan lia shibazi. Jesu de mare. Chanoaro, Father Martin Ingweba.